ဒီနေ့ကကျွန်တော်တို့ဝါရကြီးကြီးအားလုံးတကုံတက္ကသိုလ်သွားမယ်ပေါ့နော်တကုံတက္ကသိုလ်သွားပြီးတော့ဆာပရိုက်ပတ်လုပ်မယ်အအောင်မှုတွေနဲ့တို့တချင်းလေးသွားဆုံမယ်ပေါ့ဘာလဲဆိုတော့သူတို့ကဒီနေ့ပွဲလုပ်နေရပြအောင် miss ပွဲလုပ်နေအော်ဂနိုက်ဇာညမာလေးတွေပြောထားတယ်အခုတို့လာမယ်မပြောထားနဲ့ပထမကလည်းဒီနေ့ကကားရိုက်ရှိတယ်ရှူတင်နေတဲ့ဆိုတော့မအားပါဆိုမသေးကြလို့ပြောပြီးမှမသွားရင်လည်းမကောင်းဘူးလေအဲ့တော့အခုတေချာဝိုက်သွားပြတယ်ဆိုတော့သူတို့ရှူတူတူပြောပြီးတော့ဆာပရိုက်ပတ်လုပ်ပါတယ်အခုတကုံတက္ကသိုလ်ကျောင်းသွားနေပါတယ်ဟိုရောက်တော့ရင်အတခြားဆိုတော့လည်းသူတို့ဖိတ်တာဒါပေမဲ့ကျွန်တော်ရဲလေးတို့ဘာရဲ့ချ
Baby, yeah, my soul ain't love, nah, nah, oh yeah.